ခင်ကစီဗင်ဒူးလက်ထောက်ကြီးကျယ်မှုဘွားကနေပင်စင်စားဘွားမှာပါခက်ခဲစွာရုန်းကန်နေရတဲ့အဖွားတော်ချင်းသူအသက်အရွယ်အပြင်62နှစ်ရှိပြီဖြစ်ပြီးတော့ကျန်းမာရေးလည်းတိမ်မကောင်းလာပါဘူးပဝင်းချင်းကနေကူညီပေးမမှုကြောင့်ဘွားကိုအသက်ဆက်နေရတဲ့အဖွားကိုတူတရက်ကွက်ထဲမှာရှိတဲ့တက်ကြီးရုပ်ကိုချင်းချင်းရဲ့ကူညီရိုင်းပေးပေးမမှုတွေကြောင့်အစဉ်ပြေးစင်းမဲ့နီးလန့်တွေကိုမျောလင့်တောင်းတနေတဲ့အဖွားတော်ကျင်းသူရဲ့မျက်ဝန်းလေးရကြလာတဲ့မျက်ရည်ဟာတက်သေးပါပဲခင်ဗျာဒီတော့ကောကူပြန်နေတယ်နော်ဒီကောင်ကူတက်နေတယ်ငါတို့ကျင်းသူအတူအလုပ်လုပ်တာစီတယ်နော်ဒီကိစ္စကြီးကြီးမှုကြီးကြီးမှုအဲ့ဆိုအပီတူထွက်ပြန်တယ်ရှိလို့ဒါသမီးရှိလို့ဒါသမီးရှိလို့ဟုတ်ကဲ့ဒီကရှိတယ်ဝါလို့ဟုတ်ကဲ့ဒီကဝါလို့တပ်ဖို့ဘူးတပ်ဖို့ဒါသမီးတွေကိုဆုံဆုံလိုက်ရပြီးတဲ့နောက်မှာတော့အဖွားတော်ကျင်းသူရဲ့ဘဝဟာခက်ခဲကြမ်းတမ်းခဲ့ပါတယ်။လက်ရှိအချိန်မှာတော့အဖွားရဲ့နေရေးထိုင်ရေးစားရေးတောက်ရေးတွေကိုရက်ကွက်နဲ့ဖုန်းကြီးရောင်းရနေပြီးတော့ကူညီဆောင်ရွက်ပေးနေကြတာပဲဖြစ်ပါတယ်။သူများလာတွေ့တယ်ဒီလိုတည်းမေရကဟိုရှိအရှင်ညာတွေ့ရဥပမာတော့ဘလူးတွေ့တယ်ဥပမာသူတွေ့တယ်ဟုတ်ကဲ့ဘူးတော့ဒီတော့မမီတွေတွေ့တယ်အခုရကညာတွေ့တယ်တွေ့တယ်ဥပမာတွေ့တယ်ဟုတ်ကဲ့ဟိုတောင်းတာလဲစိတ်ကူကြီးအဖွားတော်ကျင်းသူရဲ့အသက်တူရွယ်သူနီးပါးအသက်86နှစ်အရွယ်ရှိတဲ့ဒေါ်ဝင်းစိန်ဟာလေအဖွားတော်ကျင်းသူကိုဆက်လက်ကူညီပေးပါနေစေပါပဲအဲ့တော့ဒီအဖွားရောအဖွားရောအမေလိုပဲအမလိုပဲတတ်မှတ်တယ်သူ့လေကြောက်နေပေါင်းပေါင်းနေတဲ့ကြောကျွေးတယ်အဲကျောင်းမှာလေဟိုကလေငါစားကောင်းလို့လေစပစ်လာကြည့်တယ်ထမင်းတော့မစားတော့ဘူးလေထမင်းစားမလားကြက်သားဟင်းစီတယ်ဝက်သားဟင်းစီတယ်သူတော်ကြမစားမယ်အဲလက်ဖက်ရည်ထုတ်လိုက်တောက်တယ်လက်ဖက်ရည်ထုတ်တိုက်တယ်အပေါင်းပေါင်းနဲ့ကျွေးတယ်သူ့အာမနာနဲ့စားဝတိုက်ချေလက်ချေထိုင်းခွန်လာသူ့သူမပြောရဘူးအဖွာအကုန်လားလုပ်ပေးတာကျွေးပေးတာအဝတ်ချော်ပေးတယ်ထမင်းနဲ့ချော့ပေါင်းတာအဝတ်တွေပေါင်းတာမချော်နဲ့ချော်ပေးမှဆိုအာဂျူးဝါလာဂျူးဝါပြီးတိတ်ချဗလက်တင်နဲ့တိုက်ချော့ပြီးချော်ပြီးမှလာပြီးစားပေးတာအဲ့လိုပင်စင်ရှိရဲ့သူကသမီးပင်စင်ကသူသူသမီးရရှိတော့ဟာသားရဲ့ပင်စင်ကိုပေါင်းခဲ့တာမပေးတော့ပင်စင်ကသူကတလောက်7000ကျွဲလာမသိဘူးသူထုတ်တယ်အဲ့တော့သူသမီးက၅သိန်းနဲ့ပေါက်ခဲ့တာ၅သိန်းမလား၅သိန်းခွဲလာတော့အဲ့ဒါတော့အန်ဒီတို့သိချာမသိ၅သိန်းနဲ့၅သိန်းခွဲတစ်ခုခုပေါ့နော်ပေါင်ခဲ့တော့ကိုကထုတ်စားတာပေါ့ကိုကထုတ်စားတာအဲ့ဒါဟုတ်တယ်လောကလာလို့အန်ဒီတို့နဲ့လည်းအဲ့လိုစကားတွေညားတာသူကညားတော့၃ခု၅သိန်းဆို၃သိန်းလောက်နဲ့ရွေးတာပေါ့တာရင်ကိုကမရွေးပါနဲ့တော့ကိုတော့အမေကြီးလို့မရွေးနဲ့တော့လို့အမေကြီးအဲ့ပတ်စံနဲ့ဘယ်ရမှလဲလက်ရှိအချိန်မှာတော့အနည်းနည်းလှလှကြိုးစားလုပ်ကင်ခဲ့ရတဲ့အစီအပင်ဒူးလက်ထောက်ကြီးကျယ်ရေးမှုဝန်ထမ်းဟောင်းတယောက်ဖြစ်တဲ့အဖွားတော်ကျင်းသူရဲ့အသက်ရှိစဉ်ကာလအတွင်းမှာနေထိုင်စားသောက်နိုင်ရေးအတွက်ပင်စင်ဆောင်လေးကိုပြန်လိုချင်နေတဲ့အဖွားအိုတယောက်ရဲ့ဝမ်းနည်းကြွယ်ဝဲကဖြစ်ပျက်ကိုအခုလိုပဲကြားသိခဲ့ရပါတယ်ခင်ဗျာ困难是当我的呀，没有。哎呀，你呀，要这样，那过不过的你就那个什么，过基本上都已经没有差别，他们咋不容易差？你们俩都没有差。ဘဝရဲ့လောကရဲ့ရရှိတူကြမှာအခက်ခဲတွေဘလောက်ပဲရှိရှိအဆင်ပြေလွယ်ကူစေပြီးတော့အဖွားတော်ကျင်သူတို့လည်းအလူရှင်တွေအများကြီးထပ်ပေါ်ပေါက်လာပါစေလို့ကျွန်တော်တို့ဆီလူတီးအဖွဲ့သားတွေအားလုံးကနေပြီးတော့ဆုမကောင်းတောင်းပေးလိုက်ရပါတယ်ခင်ဗျာ